okay ကျွန်တော်တို့ supply dash မှာ js ရဲ့ folder လေးကို open folder နဲ့ဖွင့်ပြီးွားပြီဆိုရင်ကျွန်တော်တို့ file အသစ်လေးစာယူမယ်အဲ့လိုမယူခင်မှာကျွန်တော်နည်းနည်းပြောပြပေးမှာ file ယူမယ်ဆိုလို့ရှိရင် new file ဆိုရင် control l နဲ့ယူလို့ရတယ်စေ့ကျင်တဲ့အခါမှာ control s နဲ့စေ့လို့ရပါတယ် okay ဟုတ်ပြီအဲ့တော့ကျွန်တော် shortcut လေးတွေပဲအသုံးပြုမယ် control n new file လေးရေးယူမယ်ပြီးရင် control s စေ့မယ်စေ့တဲ့အခါမှာကျွန်တော်တို့ desktop ပေါ်က js ဆိုတဲ့ folder လေးထဲမှာကျွန်တော်တို့အခု javascript ရဲ့ output တွေကိုအရင်ဆုံးစပြီးတော့လေ့လာမှာဖြစ်တဲ့အတွက်နာမည်ကို 1_upload.html ဆိုတဲ့ file လေးယူလိုက်မယ်အဲ့တော့ကျွန်တော်တို့က html file လေးယူပြီးွားတဲ့အခါမှာ html format လေးထိုင်လိုက်မယ် okay html format လေးထိုင်ပြီးွားတဲ့အခါမှာကျွန်တော်တို့ javascript ကိုရေးတော့မယ်ဟုတ်ပြီကျွန်တော် javascript ရေးတဲ့အခါမှာဘယ်လိုရေးမလဲဆိုတော့ script ဆိုတဲ့အဖွင့်ပိတ်တက်လေးနဲ့ယူပြီးရေးမယ် okay ဒီ script ဆိုတဲ့အဖွင့်ပိတ်တက်လေးရဲ့အတွင်းမှာကျွန်တော်တို့ကဒီနေရာမှာပေါ့နော်ကျွန်တော်ဒီနေရာမှာ js code တွေကိုရေးတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီ script ဆိုတဲ့တက်လေးကိုဒီ html file ထဲမှာဘယ်နေရာမှာယူမလဲဥပမာကျွန်တော်တို့ကဒီနေရာမှာမရေးခြင်းဘူးဟာထဲမှာရေးခြင်းလည်းရတယ် okay ဒီတိုင်းလေးပဲဒါမှမဟုတ်လို့ရှိရင်ဟာထဲမှာမရေးခြင်းဘူးကျွန်တော်တို့ကဒီ body ထဲမှာရေးခြင်းမယ်ခုနလိုပေါ့နော် sorry ခုနလိုပေါ့နော် body ထဲမှာရေးမယ်ဆိုရင်လည်းရတယ်အဲ့တော့ကျွန်တော်တို့ဒီလိုအလွယ်သတ်မှတ်လိုက်အောင်ဥပမာဗျာဒါ html file ဒီ html file ထဲမှာ title အောက်မှာကျွန်တော်ဘာတက်ရှိအောင်မလဲဆိုတော့ကျွန်တော်တို့ရဲ့ style တက်ရှိမယ်ဒါမှမဟုတ် css link တွေချိန်လာတာရှိမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဟာထဲမှာ css ရှိမယ်ဒီပြီး body ထဲမှာ body ရဲ့အစမှာကျတော့ကျွန်တော်တို့က h1 တို့ဘာတို့ ਨੇ there is html code တွေရှိမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကအဲ့ html code တွေအကုန်လုံးပြီးသွားပြီဆိုတဲ့အချိန်ကျတော့မှကျွန်တော်တို့က javascript တက်လေးကို body ရဲ့အောက်နားလေးမှာကပ်ယူပြီးတော့ရေးရင်ပို့ပြီးတော့ save ဖြစ်ပါတယ် okay အဲ့တော့ကျွန်တော်စအောင် javascript မှာ output တွေကိုဘယ်လိုထုတ်မလဲအဲ့တော့ javascript မှာ output တွေထုတ်တဲ့အခါမှာကျွန်တော်တို့3မျိုးလောက်ထုတ်လို့ရပါတယ် okay အဲ့3မျိုးဘာကြီးလဲဆိုလို့ရှိရင် nummatic ကကျတော့ကျွန်တော် document.write okay document.write ဆိုပြီးတော့ကျွန်တော်တို့ကနောက်က write function ရဲ့လက်သေးခွင်းထဲမှာကျွန်တော်တို့က single quote နဲ့ဖြစ်ဖြစ် okay hello world single quote လေးနဲ့ရေးထုတ်လိုက်မယ် hello world ဆိုပြီးတော့ရေးလိုက်တယ် okay ပြီးရင် run ခြင်းလဲဆိုရင်တော့ right click ထောက်ပြီးတော့ open in browser လေးကိုနှိပ်ပေးလိုက်ရုံပဲ okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ browser မှာ hello world ဆိုပြီးတော့လာပေါ်နေမယ်ဒါက output တစ်မျိုးဖြစ်တဲ့ document.write okay document.write ဆိုတဲ့နောက်ကလက်သေးခွင်းထဲမှာကျွန်တော်တို့က output တွေဘယ်လိုထုတ်မလဲဆိုလို့ရှိရင်အခုဆိုရင်ဒါက single quote နဲ့ထုတ်ထားတာပေါ့နော်ဒါမှမဟုတ်ကျွန်တော်တို့က double quote နဲ့လည်းထုတ်လို့ရတယ် hello world okay save ပြန်ကြည့်မယ် okay တူတူပဲ hello world ပဲ hello world ပဲဟုတ်ပြီနောက်ထပ်တစ်ခါကျွန်တော်တို့ဒီ document.write ထဲမှာဥပမာကျွန်တော်တို့ number တွေကိုထုတ်ခြင်းနဲ့20 okay 20လို့ရေးပြီးတော့ထုတ်လိုက်ရုံပဲ okay ဒါဆိုလို့ရှိရင်သူက20ဆိုတာလေးကိုထွက်လာမယ်အဲ့တော့ကျွန်တော်ဒီလိုလုပ်လိုက်မယ်ခဏခဏ browser ကြီးဖွင့်လိုက်ပေးလိုက်နေရအောင်ပါဖြစ်တယ်နော် okay ဟုတ်ပြီโอเคရပြီ okay ဒီ document.write ပြီးွားတဲ့အခါမှာနောက်ထပ် output တစ်မျိုးကကြတော့ကျွန်တော်တို့ alert okay ကျွန်တော်တို့ရေးလိုက် this is alert okay ဒီပြီးကျွန်တော်ဒီမှာ refresh နေလိုက်မယ် okay alert ဆိုတာကကြတော့ကျွန်တော်ဒီ alert box လေးနဲ့ output ထုတ်တာပေါ့နော်ခုနအတိုင်းပဲကျွန်တော် single quote နဲ့ပဲဖြစ် double quote နဲ့ပဲဖြစ်ဖြစ်ဒီ number တွေပဲဖြစ်ဖြစ် output ထုတ်လို့ရတယ် okay နောက်ဆုံးတစ်မျိုးကကြတော့ကျွန်တော်တို့ console.log console.log ဆိုပြီးတော့ကျွန်တော်တို့က single quote လေးနဲ့ဖြစ်ဖြစ် this is console sorry console.log okay ဆိုတော့ဒီလိုထုတ်လိုက်မယ် okay ဒီ console.log ကိုကြတော့ကျွန်တော်တို့က okay refresh နဲ့ကြည့်လိုက်မယ် alert ထွက်တယ် okay document.write ထွက်တယ် okay console.log console.log ဘယ်နေရာမှာသွားပေါ်มาလဲဆိုတော့ကျွန်တော်တို့ဒီ setting ထဲမှာ moto developer tool ဆိုတာလေးရှိတယ် chrome မှာပေါ့နော် okay အဲ့ကောင်လေးကိုဖွင့်လိုက်လို့ရှိရင်ကျွန်တော် developer console ဆိုတဲ့နေရာလေးမှာ this is console.log ကျွန်တော်တို့ output ထုတ်ထားတယ်ဒီ this is console.log ဆိုတဲ့ဟာလေးက output ထွက်နေမှာပဲဖြစ်ပါတယ်သူ့ကိုကျွန်တော်တို့က shortcut နဲ့ခေါ်ခြင်းနဲ့ဆိုရင် control shift i နဲ့လည်းခေါ်လို့ရပါတယ်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ဥပမာဒီဥစ္စာကို regulate out inspect ထောက်လိုက်လို့ရှိရင်ဒီမှာ console ဆိုတာလေးရှိပါတယ်ဒီနေရာနေလည်းတွားပြီးတော့အလွယ်တကူကြည့်လို့ရပါတယ်okay ဟုတ်ပြီဒါကတော့ output javascript ရဲ့ output 3မျိုးဖြစ်ပါတယ် javascript မှာ output ထုတ်ခြင်းတဲ့အခါမျိုးမှာဒီ3မျိုးအသုံးပြုပြီး output ထုတ်လို့ရပါတယ်ဒါကျွန်တော်တို့ language တကူရဲ့အစပေါ့နော် output လေးကျွန်တော်အများဆုံးသုံးရမှာတော့ console.log ကိုအသုံးပြုပြီးတော့ဒီ output တွေကိုထုတ်သွားမှာပဲဖြစ်ပါတယ်ဥပမာကျွန်တော်တို့ဒီ console.log 10 plus 20
Okay, ဒါဆိုလို့ရှိရင် तू อ่ะအလက်ထွက်လာမယ် output 20ဒီ document တော့ right ပေါ့နော်ပြီးတဲ့အခါမှာ30ဆိုတော့ဒီ console log output လေးထွက်လာမှာပဲဖြစ်ပါတယ် okay ဒါကကြတော့ javascript ရဲ့ output 3မျိုးဖြစ်တဲ့ document right alert console.log များသောအားဖြင့်တော့ကျွန်တော် console.log ကိုပဲအသုံးပြုပြီးတော့ output ထုတ်သွားမှာပဲဖြစ်ပါတယ်